ပေါဝန်း40ဗီဒီယိုတွေကိုကျိုးဖတ်ပြီးကြည့်တဲ့သူတွေကိုမျက်စိပိတ်နားပိတ်ဖြစ်စေတဲ့ဗီဒီယိုတွေတိုင်းပြည်တွေကလူအများစုကစားဖို့အနိုင်နိုင်အဆင်မပြေနေတဲ့အချိန်မှာလိုတာထပ်ပို့ပြီးတော့တစ်ပြက်နှစ်ပြက်စားနေတာကိုလိုင်းပေါ်တင်တဲ့ဗီဒီယိုတွေရောနေသွားစေဖို့ပုံမလိုအပ်ပါတယ်မင်္ဂလာပါစက်မှုကျောင်းသား channel မှာကြိုဆိုပါရစေဒီ channel လေးကစက်မှုပညာရေးနဲ့ပတ်သက်တဲ့အကြောင်းအရာဗဟုသုတပညာရပ်များကိုဝင်မြပေးနေတာပါမိတ်ဆွေကစက်မှုပညာရပ်ကိုစိတ်ဝင်စားတဲ့သူလေးလာသင်ယူနေတဲ့သူတယောက်ဆိုရင်ဒီ channel လေးကို subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင်လည်း notification လေးကိုနှိပ်ထားပေးပါအောင်ခင်ဗျာအခုဒီဗီဒီယိုလေးမှာတော့ဒီ channel မှာတင်မဲ့အကြောင်းအရာတင်ရမယ့်ရည်ရွယ်ချက်တွေကိုတည်တည်ချာချာရှင်းရှင်းလင်းလင်းပြောပြပေးမှာပါဒါမှသာဒီ channel ကနေမိတ်ဆွေအတွက်ဘယ်လိုအကြောင်းအရာတွေလေ့လာလို့ရမလဲဘာတွေအကျိုးရှိတာရနိုင်မလဲဆိုတာကိုသိရှိနားလည်သွားပါလိမ့်မယ်အဲ့တော့ပထမဆုံးသိစေချင်တာကဒီ channel မှာတင်မဲ့ဗီဒီယိုတွေကစက်မှုပညာရပ်ကိုသင်ယူနေတဲ့ THS AGDI B-BE စတဲ့သူတွေအတွက်ရဲ့ပြီးတော့အကြောင်းပိကာစားလုပ်ငန်းခွင်ဝင်ဖို့စူးစမ်းနေတဲ့သူတွေဝင်ကားစားသူတွေအတွက်ကိုအဓိကရည်ရွယ်ပါတယ်အတန်းပညာကိုမသင်ဘဲနဲ့အပြင်မှာဝင်ရောက်လုပ်ကိုင်ကားစားသူတွေဝင်ရောက်လုပ်ကိုင်ဖို့စူးစမ်းနေတဲ့သူတွေအတွက်ကိုလည်းရည်ရွယ်ပါတယ်ခင်ဗျာစက်မှုပညာရပ်နဲ့တမွေးဝမ်းကြောင်းမပြုတ်ပင်မဲ့လည်းဤပညာကိုစိတ်ဝင်စားတဲ့သူတွေအတွက်လည်းဘုသူရရရှိစေမဲ့အကျိုးရှိစေမဲ့ဗီဒီယိုများကိုအခါအားလျော်စွာဝင်မြပေးပါတယ်အဲ့တော့မိတ်ဆွေကကျွန်တော်ပြောခဲ့တဲ့သူတွေအထက်မှာပါတယ်ဆိုရင်ဒီ channel လေးကိုမဖြစ်မနေ subscribe လုပ်ထားဖို့အကြံပြုပါရခင်ဗျာလုပ်ငန်းအတွေ့အကြုံရှိပြီးသားသူတွေနယ်ပယ်တစ်ခုခုကို specialize လုပ်ကိုင်နေတဲ့သူတွေဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုအများစုကတီးပြီးသားတီးပြီးကောင်းနေဖြစ်နေနိုင်ပါတယ်ကျွန်တော်ကအခြေခံကြပြီးတော့မဖြစ်မနေသိရမယ့်အကြောင်းအရာတွေကိုဝေမျှပေးတာပါလုပ်ငန်းနယ်ပယ်တစ်ခုခုကို specialize target ထားပြီးတော့ပြောပြနေတာမဟုတ်ပါဘူးပညာသင်ယူနေခြင်းအလုပ်ခွင်ဝင်ဖို့စူးစမ်းနေတဲ့အချိန်အလုပ်လုပ်ခါစားအခြေအနေတွေမှာတည်ထားသတိထားရမယ့်အကြောင်းအရာတွေကိုကောင်းကောင်းမွန်မွန်သိရှိပြီးတော့အခက်အခဲများကိုအဆင်ပြေပြေချောချောမွေ့မွေ့ကျော်ဖြတ်နိုင်ဖို့အတွက်ကိုပဲရည်ရွယ်တာပါအဲ့လိုအချိန်တွေကိုကျော်ဖြတ်ပြီးတော့လုပ်ငန်းနယ်ပယ်တစ်ခုခုကို specialize လုပ်ကိုင်တော့မယ်ဆိုရင်ထိုလုပ်ငန်းနယ်ပယ်နဲ့သက်ဆိုင်တဲ့အသိပညာအတတ်ပညာတွေကိုသက်ဆိုင်ရာဆရာတွေစီမှထပ်မံလေ့လာဖို့ဆိုရင်ပို့ပြီးတော့လွယ်ကူသွားပါမယ်မြန်မာတွေထဲမှာဆိုရင်တော့ကျွန်တော်သိရသလောက်တော့ကိုယ့်ရဲ့ professional ကို specialize လုပ်ကိုင်နေတဲ့အလုပ်တွေကိုဝေမျှပေးနေတဲ့ဆရာတွေရှိပါတယ်။သက်ဆိုင်ရာပညာရပ်အလိုက်ဖွင့်နေတဲ့သင်တန်းတွေလည်းရှိပါတယ်။ဥပမာအားဖြင့် MME ဘိုင်းတွေမှာဆိုရင် SNL ရှိမယ် AME သင်တန်းတွေရှိမယ်အစရှိသဖြင့်ရှိပါတယ်။ control ဘိုင်းတွေမှာဆိုရင်တော့ electrolab စတဲ့သင်တန်းတွေရှိပါတယ် safety ဘိုင်းမှာဆိုရင်ဆရာအေးငိမ့်စတဲ့ specialize တစ်ခုခုမှာဆရာကြီးတွေဖြစ်နေတဲ့သူတွေထံမှဆက်လက်လေ့လာလို့ရပါတယ်ခင်ဗျာကျွန်တော်ရဲ့ channel မှာ specialize လုပ်ပြီးတော့အကြောင်းအရာတစ်ခုတည်းကိုဝင်မျှပေးတော့မှာမဟုတ်ပါဘူးအဓိကအားဖြင့်လေ့လာကားစားလုပ်ငန်းခွင်ဝင်ကားစားသူတွေအားလုံးလေ့လာလို့ရမယ်ဗီဒီယိုတွေကိုသာအဓိကထားပြီးတော့တင်ပေးတာပါဗီဒီယိုတွေကိုလည်းစနစ်တကျလေ့လာလို့ရအောင် playlist လေးတွေကိုစနစ်တကျခွဲပေးထားပါတယ်လိုအပ်တဲ့ခေါင်းစဉ်အလိုက်လေ့လာလို့ရပါတယ်ခင်ဗျာအခုလက်ရှိမှာတော့ playlist 9ခုကိုခွဲထားပါတယ်နောက်ပိုင်းမှာတော့အတွေ့အကြုံရမ်းများတဲ့ပြည်တွင်းပြည်ပကကျွန်တော်ရဲ့တငယ်ချင်းတွေဆရာတွေဝေမျှပေးခြင်းတဲ့အကြောင်းအရာတွေနယ်ပယ်တွေပေါ်မူတည်ပြီးတော့ထပ်တိုးဖို့ရှိပါတယ်အခုလှုပ်ထားပြီးတော့ဝေမျှထားတဲ့ဗီဒီယို playlist တွေကတော့အောက်ပါတိုင်းမှာဖြစ်ပါတယ်ခင်ဗျာNumber 1 safety Number 2ကတော့ using mechanical tools and other equipment ရှိမယ် Number 3ကတော့ mechanical knowledge ဆိုပြီးတော့ရှိပါတယ် Number 4ကတော့ technical knowledge ရှိမယ် Number 5ကတော့ jobs for mechanical Number 6ကတော့ electrical knowledge ဆိုပြီးတော့ရှိပါတယ်နောက်ဆုံးပိတ်9ခုမြောက်ကတော့ die and general knowledge ဆိုပြီးတော့ playlist လေးတွေကိုခွဲပြီးတော့တင်ပေးထားပါတယ်ခေါင်းစဉ်တစ်ခုချင်းစီမှာတိကျတဲ့အကြောင်းအရာရည်ရွယ်ချက်တွေရှိပါတယ်။နားလည်အောင်ရှင်းပြပါရစေ။ safety ဆိုတဲ့အကြောင်းအရာကိုတင်ပေးရတဲ့ရည်ရွယ်ချက်ကတော့လုပ်တဲ့အခါတည်ထားတဲ့ဘေးအန္တရာယ်ထိခိုက်မှုတွေအသက်အန္တရာယ်ဖြစ်စေနိုင်တဲ့အနေအထားတွေကိုလျှော့ချပေးဖို့မဖြစ်စေဖို့အတွက်ပဲဖြစ်ပါတယ်။ဒီ safety နဲ့ပတ်သက်တာတွေကတော့ကျွန်တော်တို့စာသင်ကျောင်းတွေသင်တန်းတွေလုပ်ငန်းခွင်တွေမှာအခုလက်ရှိတော့အရေးတယူသင်ပေးတာသင်တန်းပေးတာမျိုးမရှိသလောက်နေပါပါတယ်။လက်တွေ့လုပ်ငန်းခွင်ထဲမှာတော့မဖြစ်မနေသိရှိနားလည်ထားဖို့လိုအပ်တဲ့အကြောင်းအရာတစ်ခုပါ safety ဆိုတဲ့နေရာမှာလုပ်ငန်းခွင်အနေအထားမျိုးမျိုးပေါ်မူတည်ပြီးတော့အကြောင်းအရာမျိုးမျိုးတည်ထားစရာသတိထားစရာများစွာရှိပါတယ်ကိုလေ့လာနိုင်ရင်လေ့လာနိုင်တယ်လို့ safety officer စတဲ့ယာရုနေတဲ့လဲလုပ်ငန်းခွင်နဲ့ဝင်ရောက်လုပ်ကိုင်လို့ရတဲ့ဘာသာရပ်တစ်ခုအဖြစ်ကျယ်ပြန့်ပါတယ်
ကျွန်တော်ကတော့အဓိကအားဖြင့်အတန်းနဲ့ထိခိုက်မှုမဖြစ်စေဖို့လုပ်ငန်းခွင်တိုင်းလိုတည်ထားရမယ့်အခြေခံအကြောင်းအရာလေးတွေကိုအဓိကထားပြီးတော့ကျွန်တော်တည်တလောက်လေ့လာမိတလောက်ကြုံတွေ့မိတလောက်ဝေမျှပေးသွားပါမယ်ကိုကပို့ပြီးစိတ်ဝင်စားရင်တော့ဆရာအင်းငိမ့်တို့လိုမျိုး safety trainer တွေထံမှာဘာသာရပ်တစ်ခုခုအနေနဲ့လေ့လာနိုင်ပါတယ်ခင်ဗျာဒုတိယဖြစ်တဲ့ using mechanical tools and other equipment ဆိုတဲ့ခေါင်းစဉ်အောက်မှာတော့စက်မှုလုပ်ငန်းနဲ့သက်ဆိုင်တဲ့ကိရိယာတွေအလုပ်လုပ်တဲ့အခါအသုံးပြုတဲ့ကိရိယာတွေကိုသုံးတတ်အောင်ဝေမျှပေးမှာပဲဖြစ်ပါတယ်ကျွန်တော်တို့တွေအလုပ်လုပ်တဲ့အခါမှာမဖြစ်မနေလုပ်ငန်းသုံးကိရိယာတွေကိုအသုံးပြုတတ်ဖို့အရန်အရေးကြီးပါတယ်မသုံးတတ်ရင်တော့လုပ်ငန်းခွင်ထဲမှာနှောင့်နှေးကြံ့ကြာမှုတွေဖြစ်စေနိုင်ပါတယ်ခင်ဗျာဒါကြောင့်ဒီခေါင်းစဉ်အောက်ကနေပြီးတော့တည်ထားတဲ့သုံးတတ်တဲ့ကိရိယာတွေကိုဝေမျှပေးသွားမှာပဲဖြစ်ပါတယ်သုံးခုမြောက်ကတော့ mechanical knowledge ဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အဓိကအားဖြင့်လုပ်ငန်းခွင်ထဲမှာတည်ထားတဲ့နားလည်ထားတဲ့အကြောင်းအရာများကိုသာဝေမျှပေးဖို့အတွက်ဒီခေါင်းစဉ်လေးကိုပြုလုပ်ထားတာပါ mechanical knowledge ဆိုတဲ့ခေါင်းစဉ်အောက်မှာတော့လုပ်ငန်းခွင်ထဲမှာကြုံတွေ့ရမယ့်စက်ပစ္စည်းအစိတ်ပိုင်းတွေ mechanical system တွေမှာအသုံးပြုတဲ့ကိရိယာတွေဥပမာအားဖြင့် bolt nut washer အစရှိသဖြင့်ပြီးကြရင်ဘားတွေနောက် pipe တွေအစရှိသဖြင့်ပေါ့ဗျာစက်မှုလုပ်ငန်းခွင်ထဲမှာသုံးတဲ့ကိရိယာတွေအကြောင်းကိုဝေမျှပေးသွားမှာပဲဖြစ်ပါတယ်လေးခုမြောက် technical knowledge ဆိုတဲ့ခေါင်းစဉ်အောက်မှာတော့စက်ပစ္စည်းတွေနဲ့အလုပ်လုပ်ဆောင်ပုံတွေတည်ထားရမယ့်အခြေခံအကြောင်းအရာတွေကိုဝေမျှပေးသွားပါမယ်ဥပမာအားဖြင့် engine fan compressor အစရှိသဖြင့်လုပ်ငန်းသုံးစက်ပစ္စည်းအကြောင်းတွေကို sharing လုပ်ပေးသွားပါမယ်နောက်တခြားစက်ရုံသုံးလုပ်ငန်းသုံးစက်ပစ္စည်းတွေအကြောင်းကိုလည်းပါဝင်ပါလိမ့်မယ်ခင်ဗျာအခုမြောက် playlist ကတော့ Jobs for Mechanical ပဲဖြစ်ပါတယ်စက်မှုပညာရပ်ကိုစိတ်ဝင်စားသူတွေလေ့လာသင်သူတွေဘလို့လုပ်ငန်းမျိုးတွေမှာဝင်ရောက်လုပ်ကိုင်လို့ရတယ်ဆိုတာကိုအဓိကဝေမျှပေးသွားပါမယ်ပညာရပ်တွေဆိုတာသင်ယူပြီးရင်လက်တွေ့အသုံးချလုပ်ကိုင်မှသာကိုယ့်အတွက်ရောသူများအတွက်ပါအကျိုးရှိပါလိမ့်မယ်ဒါကြောင့်ကိုစိတ်ဝင်စားပြီးတော့လုပ်ကိုင်ခြင်းနဲ့အလုပ်တွေလုပ်ကိုင်လို့ရအောင်လမ်းကြောင်းလေးတွေသိရှိသွားအောင်ဝေမျှပေးတာပါနောက်6ခုမြောက်ကတော့ basic electrical knowledge ဆိုတဲ့ခေါင်းစဉ်မှာလျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုဝေမျှပေးသွားပါမယ်စက်ပစ္စည်းအစိတ်ပိုင်းတွေလှုပ်ရှားလည်ပတ်ရမှာလျှက်စစ်တွေ electronic အစိတ်ပိုင်းတွေရဲ့အကူအညီထောက်ပံ့များစွာပါဝင်လာပါတယ်ဒါကြောင့်စက်တွေရဲ့စွမ်းဆောင်ရည်တွေကလည်းတိုးတက်လာပါတယ်ဒါကြောင့်ကျွန်တော်တို့ကလည်းလျှက်စစ်နဲ့ပတ်သက်တဲ့တည်ထားတဲ့နဲ့နားလည်ထားတဲ့အကြောင်းအရာတွေကိုလေ့လာထားဖို့လိုအပ်ပါတယ်ခင်ဗျာဒါကြောင့်ဒီခေါင်းစဉ်ကိုပြုလုပ်ပေးထားရခြင်းပဲဖြစ်ပါတယ်နောက်ဆုံး9ခုမြောက်က Die and General Knowledge ပဲဖြစ်ပါတယ်ဒါကတော့စက်မှုပညာရပ်ကိုစိတ်ဝင်စားတဲ့သူတွေအတွက်ရည်ရွယ်ပါတယ်တိုးတက်လာတဲ့စက်မှုနည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုယ်တိုင်ပြုလုပ်နိုင်တဲ့ဒိုင်းပစ္စည်းလေးတွေစတဲ့စိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာလေးတွေကိုဝေမျှပေးသွားပါမယ်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ပြောချင်တာကတော့ပေါက်ပန်း40ဗီဒီယိုတွေကိုကြိုးဖတ်ပြီးကြည့်တဲ့သူတွေကိုမျက်စိပိတ်နားပိတ်ဖြစ်စေတဲ့ဗီဒီယိုတွေတိုင်းပြည်တွေကလူအများစုကစားဖို့အနိုင်နိုင်အဆင်မပြေနေတဲ့အချိန်မှာလိုတာထပ်ပို့ပြီးတော့တစ်ပြက်နှစ်ပြက်စားနေတာကို line ပေါ်တင်တဲ့ဗီဒီယိုတွေရောနေသွားစေဖို့ပုံမလိုအပ်ပါတယ်။ဒါကြောင့်မိတ်ဆွေကိုယ်တိုင်လည်းကိုယ်မှရှိတဲ့ skill တွေ knowledge တွေအတွေ့အကြုံတွေကို sharing လုပ်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျာ။ကိုကစက်မှုနည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကို sharing လုပ်ချင်ရင်တော့ဗီဒီယိုတွေတင်တာလုပ်တာတွေဆိုရင်မသိတာလာမေးနိုင်ပါတယ်။သိတဲ့လောက်ပြောပြပေးပါမယ်။ဒါမှမဟုတ်ကျွန်တော်ရဲ့အခုဒီ channel လေးမှာလည်းလာတင်လို့ရပါတယ်။ကိုပိုင်ဗီဒီယိုတွေကိုပိုင် edit လုပ်ထားတဲ့ဗီဒီယိုတွေဖြစ်ဖို့တော့လိုအပ်ပါတယ်ခင်ဗျာအခုဒီဗီဒီယိုလေးကိုအကျဉ်းချုပ်ရရင်တော့ကျွန်တော်ရဲ့ channel မှာတင်မဲ့ဗီဒီယိုတွေရဲ့ခေါင်းစဉ် playlist တွေကိုပြောပြခဲ့တာပဲဖြစ်ပါတယ်တင်ပေးရတဲ့ရည်ရွယ်ချက်တွေနဲ့ဘယ်လိုလူတွေအတွက်ရည်ရွယ်ပြီးတင်ပေးရတယ်လဲဆိုတာကိုတည်တည်ချာချာရှင်းပြပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ရဲ့ဒီ channel လေးကိုမိတ်ဆွေကိုယ်တိုင် subscribe လုပ်သင့်မသင့်အလွယ်တကူဆုံးဖြတ်သွားနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်